မင်္ဂလာပါရှင် CNI သတင်းဌာနရဲ့2023ခုနှစ်ဩဂတ်လ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့နာဆာကကိုစန့်ကျင်တဲ့ဘယ်နိုင်ငံတန်ယုံကိုမဆိုပိတ်သိမ်းတာတွေလှုပ်လာနိုင်တယ်လို့မြန်မာနိုင်ငံရဲ့လှိလသုံးသက်သူဦးထက်မြတ်ကပြောဆိုလိုက်တဲ့သတင်းရွေးကောက်ပွဲမှာကြီးမားတဲ့အမှားအယွင်းတွေရှိခဲ့တယ်လို့ဇင်ဘာဘွေအတိုက်ခံခေါင်းဆောင်ကဆွတ်ဆွဲတဲ့သတင်းအပအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့နာဆာကကိုစန့်ကျင်တဲ့ဘယ်နိုင်ငံတန်ယုံကိုမဆိုပိတ်သိမ်းတာတွေလှုပ်လာနိုင်တယ်လို့မြန်မာနိုင်ငံရဲ့လှိလသုံးသက်သူဦးထက်မြတ်ကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။နာဆာကကိုမထောက်ကမ်းပဲစန့်ကျင်နေတဲ့ဘယ်နိုင်ငံတန်ယုံကိုမဆိုပိတ်သိမ်းတာမျိုးလှုပ်ဆောင်လာနိုင်တယ်လို့မြန်မာနိုင်ငံရဲ့လှိလသုံးသက်သူဦးထက်မြတ်က CNN သတင်းဌာနကိုပြောပါတယ်။မြူရာညညကြီးအစိုးရ NUG နဲ့အရှေ့တီမော့အစိုးရတာဝန်ရှိသူတွေတွဲဆုံခဲမှုကိုအကြောင်းပြုကာအရှေ့တီမော့တန်တမန်ကို NASA က2023ခုနှစ်စက်တင်ဘာလတရက်နောက်ဆုံးထားပြီးတိုင်းပြည်ကထွက်ခွာဖို့ပြည်ခဲ့တဲ့ရက်ပိုင်းကအကြောင်းကြားခဲ့ပါတယ်။ဒီကဲကတော့ကိုနဲ့စန့်ကျင်ဘက်ဖြစ်သွားရင်ဘယ်နိုင်ငံမှသူလေးတန်တမန်ဆက်ဆံရေးကိုဖြတ်ဆက်လိကြည့်တာလေ။ကိုနဲ့စန့်ကျင်ဘက်လုံးဝဖြစ်သွားရင်အရှေ့တီမော့ကျတော့သူကရှင်းလာတာဗမာနိုင်ငံမှာဖြစ်နေကြတဲ့ယူမရှင်းပြီးနေဒီရှေ့တီမော့အနေနဲ့ဒီအာဆီယံနဲ့ဒီမှာပါဘူးလို့သူကကျင်းကိုဖက်ဖက်သားသားပြောတယ်။ပြောထားပြီးတဲ့အခါမှာအခုဒီအကျိုးဆက်ကြီးဖြစ်တယ်ဒီကနေ့ကဗမာနိုင်ငံဒီမှာမပြူအာဆီယံနဲ့ဒီမှာမပြူဆိုရဲပေါ်မှာအဲ့ဒီကြီးဆိုရဘူးလို့သူကဒီမှာပြူတယ်လို့သူကကြီးညာတယ်ကြီးညာတဲ့အခါကျတော့ဒီ NUG နဲ့ဒီဖြစ်ကောင်စီနဲ့တိုက်နေရတဲ့အချိန်မျိုးတကယ်ဒီပြည်ကရှင်တိုက်နေတယ်တိုက်နေတဲ့အချိန်မှာဒီဘက်ကလည်းဟိုဘက်ကလည်းအဆူအကြမ်းဖက်တယ်ဟိုဘက်ကလည်းဒီဘက်ကိုတကယ်အကြမ်းဖက်လို့ဆိုပြီးချနေကြတော့အခုကိစ္စမှာအဲဒီစစ်ကောင်စီအနေနဲ့လည်းရှင်းပြတော့သူ့ကိုမထောက်ခံမင်းနဲ့ဆန့်ကျင်နေပြည်နိုင်ငံမျိုးသူ့ဖွဲ့စည်းမှုသူကအခုလိုပဲတရားကိုတန်ယုံပိတ်ပစ်တာလို့အတိမမပြွေနှင်ချုပ်တယ်ဆိုတော့ဖြစ်တာကအဲ့ဒါသဘာဝအတိုင်းပဲလို့ကျန်လူစားတယ်ပြီးခဲ့တဲ့ဇူလိုင်တရနေ့ကကျင်းပတဲ့ကိုကျင်းမြောက်အရှိတီမော့အစိုးရအဖွဲ့တဲ့ကျန်းတစ္ဆာကျင်းစုဘွဲကို NUG နိုင်ငံကြားရေးဝန်ကြီးဒေါ်စင်မာအောင်နဲ့ရှက်တမရနိုင်ငံဆိုင်ရာ NUG ကိုယ်စားလှယ်ဦးလင်းတန်းတို့တက်ရောက်ခဲ့ပါတယ်မြန်မာနိုင်ငံရဲ့ပြည်ထနာတွေကိုမပြေရှင်းနိုင်တဲ့၍အရှိတီမော့နိုင်ငံရဲ့အာဆီယံဝန်ခွင့်ချောက်ထားမှုဟာလည်းအာဆီယံအနေဖြင့်စဉ်းစားပေးဦးမှာမဟုတ်ဘူးလို့မြန်မာနိုင်ငံရဲ့လေးလာတုံတတ်တူဦးတန်းစိုးနိုင်က CNN သတင်းဌာနကိုပြောပါတယ်ဒီငါးဒီလိုဆိုရင်လည်းလွတ်လပ်ရေးအတွက်ကျွန်တော်တို့အင်ဒိုနီးရှားစစ်တပ်ရဲ့ကျွန်တော်တို့တောင်းမှုမှုသူတို့အနေနဲ့အပြင်းထန်တိုက်ပွဲဆင်ပြီးတော့မှလွတ်လပ်ရယူခဲ့အတွက်ဒီနေ့ကလာအဲ့လိုချင်းချင်းနဲ့ရင်ဆိုင်နေရတဲ့ NUG ကိုဒီမော့ဆိုအနေနဲ့အတိမတ်လက်ခံတော့အဖြစ်NUG နဲ့ဒီမှာပြန်လက်ခံလိုက်တဲ့ဖြစ်ပါတယ်။ဒါကိုစစ်ကောင်စီကနာဂျီဇော်နဲ့သူကဒီလိုတန်တမဆက်တဲ့ထလိုက်တာဖြစ်ပါတယ်။အဲ့လိုလုပ်လိုက်တဲ့အတွက်တခုတော့ရှိတာပေါ့ဗျာ။ဒီမော့ဆူဝါကလည်းအာဆီယံအဖွဲ့မှာဖွဲ့ဝင်ဖြစ်ပါဝင်မှုစောက်ထားတဲ့အချိန်နဲ့ဆိုင်းနေတဲ့အခါကျတော့ဒီစစ်ကောင်စီဆိုရမြန်မာနိုင်ငံကတည်ပြီးတော့ပြုံတော့မချင်းတော့သူအနေနဲ့ဒီကိစ္စကလည်းအာဆီယံကစဉ်းစားပြီးနေမှာပေါ့။ကောင်းမှုအချင်း၆လတည်းလောက်ပေါ့နော်သူမြင်နေရဆိုင်တော်နေရရှိပါတယ်ဒါပေမဲ့ဒီမော့ဆူဝဘကလည်းအဲ့ဒီပြဿနာကိုမြင်မိတာဖြစ်ပါတယ်အရှိတီမော့နိုင်ငံရဲ့မိတ်ဆွေကောင်းပြည့်ရတ္တိချက်ဟာမိမိတို့ NUG နဲ့မြန်မာပြည်သူလူထုရဲ့နှလုံးသားထဲမှာနှဆိုင်စွာအစဉ်မြဲအမှတ်ရနေမှာဖြစ်တယ်လို့ NUG ကအောက်က28ရက်ကထုတ်ပြန်ခဲ့ပါတယ်လက်ရှိမှာလည်းနှဆက်ကနဲ့ NUG တို့ဟာအုပ်ချုပ်ရေးဥပဒေပြူရေးတရားစီရင်ရေးအပါအဝင်တန်တမာရေးရာတွေမှာအပြိုင်လျက်ရှိနေပါတယ်ပြည်ရင်းစံစည်းတုံမြင့်တက်နေတာကိုထိန်းချုပ်ဖို့အတွက်ပြည်ပကိုစံတင်ပို့ခွင့်လိုင်စင်အသစ်ထုတ်ပေးမှုကိုယာယီရပ်နားမယ်ဆိုတဲ့သတင်းပြေစုံကိုလည်းတင်ဆက်ပေးလိုက်ပါရစေ။ပြည်တွင်းမှာစံစည်းတုံတွေမြင့်တက်နေတာကိုထိန်းချုပ်ဖို့အတွက်ပြည်ပကိုစံတင်ပို့ခွင့်လိုင်စင်အသစ်ထုတ်ပေးတာကိုဩဂတ်လကောင်ပိုင်းကနေစတင်ပြီးတော့45ရက်ကြာယာယီရပ်နားသွားမယ်လို့မြန်မာနိုင်ငံစံစဘာအတင်းချုပ်တန်းကနေတည်ရပါတယ်။ရခင်ရှိထားတဲ့ပြည်ပစံတင်ပို့ခွင့်လိုင်စင်အဟောင်းတွေကိုပဲဆက်လက်တင်ပို့ခွင့်ပြုသွားမှာဖြစ်ပြီးလိုင်စင်အသစ်တွေကိုယာယီရပ်နားတာဖြစ်ပါတယ်။အခုလိုပြည်ပကိုစံတင်ပို့ခွင့်လိုင်စင်အသစ်ထုတ်ပေးတာကိုယာယီရပ်နားတာကပြည်တွင်းစံစည်းနှုန်းတည်ငြိမ်စေရေးအတွက်တစ်ဖက်တစ်လမ်းကအထောက်အကူပြုနိုင်တယ်လို့မြန်မာနိုင်ငံစံစဘာကုန်သည်များအတင်းကတာဝန်ရှိသူတို့က CNI သတင်းဌာနကိုပြောပါတယ်။ကျွန်တော်တို့လည်းကြားအောင်ကြားအောင်ရှိပါတယ်။ဟို license အစ်စ်ချမထုံကြတာကန့်တက်တာတော့မဟုတ်ဘူး။ဟို license အဟောင်းပြီးတော့ဟိုဆက်ဟိုပုံမှန်တင်ပို့ခွင့်ပြီးပါ။ license အစ်စ်ဖက်မချတာ license အစ်စ်ဖက်မချတာ။ဒီ event တွေလုံးနေတက်နေတော့ဒီကြီးက
我那里谁都在说，哦，比如你那里一毛，哦，比如说空心种的，里面嘛，我说三年了，我这边三年了，就，你家这个，这边三年你家这个，这三年几把，后来三年好，你家的，我三年都玩了，里面嘛，你家的，啊，如果你家的来三年，我就等于要了，就等于话我。 比较这他们要呢，那个要比较外比较的，爸爸比较能知道。以前你办的了没有？你来过老老在的，我来看这他们都比较了，以前你比你母个，他们来了，他不比你嘛。现在过来听，我讲比嘛。比如三十六年，你在拉拉嘎，比巴哥三点八亩这个，给他们，但是也当我许多这个，老少亩批些的路，当在你们这来许多这个，对呀，话嘞。 比巴山电报开来信这个，淘宝那个各大大家，三十六年变了，加新拉南北美嘞，当初来他妈对十八包钱买了，比巴哥山电报买这个变了，亏票被迫乱带路，来他妈我朋友一等，我看他乌蛋样个，虽然俺这人他那个表白嘞，我比巴山的娃，这个路比巴哥的乌蛋，我呢他那会打来买一个，比巴山的伢了，还真来打伢了，干家了嘛，嗯，伢那个真话嘛不是，龙一样真都没有，咱们龙真都来没有嘞，我嘛什么。 嘛，像个哎，那些多嘞，咱家都顾不着，山里个，这刚才刚回来个，先挂嘛，不是你？啊，对面哎，你回家了，江苏的是吧？不，那是嘛的哦。啊，哎，你爸不母，江苏要分别不留啊？没，那边都是回家没做哎，江苏的不嘞，对嘛？你也没得安心感嘞没？江苏，工作都都，再做都再江苏的，别搞，现在啥都别搞，新的也做哎。我家，伢都在那回来的，不，没别人不留了。 那啥个个，你来没有上呢？三十加三十包，上月你不买嘞？三十弄这个加新拉的不是呗？谁管嘛？三千的一个，超当家交呢？三千的一个，特等俺呢，特等我替皮包你打过对呀，话嘞。那这的人不，你呢？个人嘛，不是不特等多啦个，是他妈第一个傻逼，也以前那买的苹果来塞来收下来呀，阿妈。 当我们要用密码能源大瑞安尼呢，能源够冷麦的单独小差了个。设定把第二那个呢设定啊，也以前那他妈撇皮了。将来冷开门结果了，他们也得别多嘛撇得了。所以我们用密码单用啊，August 那三十页嘛，图片查完嘞。哎，你罗比罗亚了哈，能源够冷麦图片的结果，比别听听某人比罗多啊，不，时间上面联系了，将撇得了来第二话嘞。特别买嘞，能源够冷麦的单购买密码能源大瑞安尼呢，否则的单独消灭数啊个。 当国语人那个是老外教文章那个，把他这个转进啥呢？得查查新疆那边个新片来了。当国语人那个不是没有事，俺老他妈学表你态度嘛，过年头半夜新疆嘛，当晚看过看你几个是哪个电厂那个表白的。国语人那个没有咯，这个没事了没有事没。哦，表白说了，新疆那里俺都过了了，不能只能都把做这两个专门做了么？我做了个呢，但是不管你怎么背个七八的，就是超差，对不？嗯。 这三年老外个平均年薪嘛，喏，比亚的平均年薪用的高，新疆的，新疆的要走路比较没工的，比亚没家的，好，好，那么多都是比较慢，哦，比亚都比较慢，马上来做到，大家目的就是那个去的，喏，啊，讲讲就是要的，就是，啊，春节里面，哦，屋里有那个别人的，人家东家比的，就是你要过年嘛，这个屋里的嘛，我不晓得，喏，你们我哪里来的这个包包，这个屋里要的，不是在咱们西，比亚在咱走路没有。 我们那个，人家也算那里比较，将来他也努力说的，第一年我都努力了，那时候在那个西边呢，人家在那走路压力的，这今年我们那今年冬天就冬天也没有希望，这今年超难的，喏。特别买来，等有嘛，人家过了买，人家在那都小差比都那个了，人家过了买，这个他们比他的，你也对他，再来投币多嘛，去将来投币就也低了吧嘞。这边张国荣人家嘛，密码是个人一百万。 นั่นงานได้ช่วยกูรู้ได้จริงสานะเท่าท่ามุยะเท่าปีทารีจีวันฟิจาร์สิบารีแต่เป็นไม่เลยอะไรฟิจาร์ฮะคือตัวเมสุบากะนั่นงานกูเล่นแมตต์แต่เช้าละแค่สิบวันหรืออาจารย์เนยอะไรฟิจาร์ยังอยู่ทารีมีมานั่นงานดารีอันนี้เนยแต่ยังมานั่นงานกูเล่นแมตต์แต่ตัวเรียกข้ามาสาวเด็กกูติงทารีจังเลยตีอาบารีแต่เป็นจังกูเรียกกูวิญญาณอะไรมีมาลูกดารีทั้งอันนี้จำยี่ทารีสาสารีเตะสองนารากูเลสิมามาจากขนาดด้วยสิมูรีมีอันนี้จังเนยแต่สานั่นงานดารีแต่มีมานั่นง
ြန်ထားပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးဆိုမျိုးရှိအလို့သမားတန်အရာရှိရုံးကိုဆက်သွယ်မေးမြန်းခဲ့ပေမဲ့လည်းဆက်သွယ်လို့မရခဲ့ပါဘူး။လက်ရှိမှာတော့စစ်ဆေးတွေ့ရှိတဲ့ပစ္စည်းတွေကိုတင်းတာ
Facebook မှာတန်းတင်ခံရတာနဲ့ဒဏ်ငွေဆောင်ကြရတာတို့ဖြစ်ကြောင်းနဲ့အပတ်စဉ်တွေ့ရှိမှုများလာနေတဲ့အတွက်ကြောင့်အဖမ်းခံရတဲ့သူတွေကိုနောက်တစ်ကြိမ်ပြည်ဝင်ခွင့်ပိတ်မယ်လို့အကြောင်းကြားလာကြောင်းလဲဆိုမျိုးရှိအလုံသမားတန်အရာရှိရုံထုတ်ပြန်ချက်အရာသိရပါဗျ။ဆိုတော့ပို့ပြီးတော့ဒီတဲ့ပုံကြီးကျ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 ပြင်လာပြီးဟိုတရင်ချက်ချီပြီးပေါ့အဲ့လိုလုပ်ဖို့တော့ဟိုလုံမလို့တော့ယူဆရတာပေါ့လူများလာလဲပေါ့မယ်ချင်ပါလေသူများနိုင်ငံဆက်ရောက်ပုံကြီးကအရောက်တရာဝင်လာမျိုးလဲဖြစ်နိုင်တယ်လို့ဟိုတယောက်မှဒါပါသွားပြီဆိုတဲ့အတွက်ပို့ပြီးတော့အသေးစိတ်အသေးစိတ်နောက်လူတွေထပ်ဆင်းနဲ့ကြံ့ကြသွားတာဖြစ်နိုင်တယ်ပေါ့နော်။နောက်မြန်မာအနေနဲ့လည်းပဲကျွန်တော်တို့ကလည်းရှေ့မှာတလားနှစ်လားတင်ပါလေပဲလူလူစိတ်အဝင်ပါမူရစီပါမိထားတယ်ဆိုတော့ဟိုအဖြစ်တည်းရှိခဲ့တဲ့ခါကျတော့ဆိုတော့နိုင်ငံကိုပဲအဓိကပို့ပြီးတော့ထားပြီးတော့ဝန်ထမ်းနေတာပေါ့နော်။လူစိတ်ဝန်ထမ်းနေနေဆစ်စီသလားဆိုတော့ဟိုမသိရဘူး။ဟိုအစားတောက်ကတော့ဖြစ်နိုင်ရင်မပေးပါနဲ့။ဒီမှာဝယ်စားလို့ရပါတယ်။ဒီမှာအစားတောက်ကအဆင်မပြေပါဘူးကိုမကြည့်တာကောင်းပါလေဟိုအာဘိဒဖြစ်လို့ပေါ့နော်ကိုအိမ်သားစိတ်ကြောင့်အပြင်းနဲ့ဆိုရင်လည်းဒီမှာဆိုင်ကြီးရှိပါတယ်ဝယ်စားလို့ရပါတယ်ဒီလေအဲ့လိုဟိုကွာပြီးတော့မှအကြီးကြီးရဲ့အမျိုးစားကြီးမဟုတ်ပါဘူးတောင်ကိုရီးယားနိုင်ငံမှာတော့ EPS နည်းနဲ့တွားရောက်အလုပ်လုပ်ကင်နေတဲ့မြန်မာလုပ်သား9000နီးပါးရှိပြီးကြောင်းသွားတက်ရောက်နေသူတွေနဲ့စီးပွားရေးလုပ်ကင်နေသူတွေလည်းရှိကြောင်းသိရပါတယ်ဒါကြောင့်မြန်မာတန်ရုံအနေနဲ့နိုင်ငံကူးလက်မှတ်ပျောက်ဆုံးပျက်စီးပြီးအသစ်လျှောက်ထားတဲ့အခါမှာအရင်တန်ချင်းငွေအဖြစ်အမေရိကန်ဒေါ်လာ85ဒေါ်လာအစား105ဒေါ်လာအဖြစ်ကိုဇူလိုင်လကပြောင်းလဲတိုးမြှင့်သတ်မှတ်လိုက်တာလည်းဖြစ်ပါတယ်CNN သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာပါ။ရွေးကောက်ပွဲမှာကြီးမားတဲ့အမှားအယွင်းတွေရှိခဲ့တယ်လို့ဇင်ဘာဘွေအတိုက်ခံခေါင်းဆောင်ကစွပ်စွဲခဲ့တဲ့သတင်းပဲဖြစ်ပါတယ်။ဇင်ဘာဘွေနိုင်ငံမှာတမနာအီမာဆန်မန်ကာဝါကတမနာရွေးကောက်ပွဲမှာအနိုင်ရရှိကြောင်းကြေညာခဲ့ပြီးနောက်အဲ့ဒီရွေးကောက်ပွဲအတွင်းပြောင်းကြပြီးကြီးမားတဲ့အမှားအယွင်းများရှိခဲ့ကြောင်းအတိုက်ခံခေါင်းဆောင်ကစွပ်စွဲခဲ့လို့အဲဂျာစီးလာသတင်းတွေဖော်ပြထားပါတယ်။နိုင်ငံတကာမှာရွေးကောက်ပွဲလေးလာစောင့်ကြည့်သူများကလည်းဇင်ဘာဘွေတမနာရွေးကောက်ပွဲမှာမဲဆန္ဒရှင်များကိုချင်းချောက်တဲ့အခြေအနေများရှိခဲ့ကြောင်းသတင်းထုတ်ပြန်ထားပါတယ်။ဩဂတ်စ်လ25ရက်နေ့နောက်ပိုင်းဇင်ဘာဘွေရွေးကောက်ပွဲကော်မရှင်စာရေးစီကအသက်80ရွယ်မန်ကာဝါကရွေးကောက်ပွဲမှာမဲရလတ်52.600ခိုင်နှုန်းဖြင့်ဒုတိယတက်တန်းကိုအနိုင်ရရှိခဲ့ကြောင်းကြေညာခဲ့ပါတယ်။ဒါ့အပြင်အတိုက်ခံပါတီဖြစ်တဲ့ CCB ပါတီရဲ့ကိုယ်စားလှယ်လောင်းဖြစ်သူနယ်ဆင်ချာမီဆတ်ကမဲရလတ်44ရာခိုင်နှုန်းရရှိကြောင်းရွေးကောက်ပွဲကော်မရှင်ကကြေညာခဲ့တာဖြစ်ပါတယ်။ချာမီဆာကတော့အတိုက်ခံများအနေနဲ့ရွေးကောက်ပွဲရလဒ်များကိုအတိမပြုကြောင်းတိကျတဲ့စစ်စစ်အတိပြုချက်များမရှိဘဲမဲရလဒ်ကိုကြီးညာခံခြင်းဖြစ်တယ်လို့ပြောကြခဲ့ပါတယ်။သူတို့ကတင်းတို့ရဲ့ဆန္ဒနဲ့မဲတွေကိုခိုးယူသွားခဲ့ပါတယ်။ဒါပေမဲ့တင်းရဲ့မျှော်လင့်ချက်ကတော့ဘယ်တော့မှခိုးယူလို့မရပါဘူးလို့ချာမီဆာကရခိုင်က Twitter လို့လူသိများတဲ့ X လူမှုမီဒီယာမှာရေးသားဖော်ပြခဲ့ပါတယ်။မန်ကာဝါဟာတမလနှမ်းတော်မှာအမှားစကားပြောကြခဲ့ရမှာအတိုက်ခံများရဲ့ဆွဆွဲချက်များကိုညှင်းဆို့ခဲ့ပြီးသူ့ကိုဆွဆွဲခဲ့တဲ့များကိုအရေးယူမှာဖြစ်ကြောင်းသတိပေးခဲ့ပါတယ်။ဇင်ဘာဘွေနိုင်ငံမှာဩဂတ်စ်လ23ရက်နေ့24ရက်တို့မှာရွေးကောက်ပွဲကျင်းပခဲ့ပါတယ်။အဆိုပါရွေးကောက်ပွဲကဇင်ဘာဘွေနိုင်ငံကို53နှစ်ကြာအုပ်ချုပ်ခဲ့တဲ့မန်ကာဝါရဲ့ဇာနုပီအက်ဖ်ပါတီပေါ်လူထုရဲ့ထောက်ခံမှုကိုစတင်ချက်တစ်ခုဖြစ်စေခဲ့ပါတယ်။ဘဲဆန္ဒရှင်များကိုချင်းချောက်တယ်လို့သတင်းထုတ်ပြန်ခဲ့တဲ့ရွေးကောက်ပွဲလေးလာစောင့်ကြည့်သူများကိုဖမ်းဆီးမှုဘဲဆန္ဒရှင်များကိုချင်းချောက်မှုအကြမ်းဖက်ချင်းချောက်မှုနှောက်ယှက်မှုနဲ့အချက်ကန့်များနဲ့ပတ်တပင်းထောက်ပေါ်နေတဲ့ဒင်းများပေါ်စိုးရိမ်ကြောင်းကုလသမဂ္ဂအတွင်းမှချုပ်အန်တိုနီယိုဂူရာရက်စ်ကပြောကြားခဲ့ပါတယ်ပြူတိုင်းပါတီဦးဆောင်တဲ့ထိုင်းအစိုးရအဖွဲ့သစ်ရဲ့လုပ်ငန်းတွေကိုလာမယ့်စက်တင်ဘာလလလယ်မှာစတင်မယ်ဆိုတဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါပြည်တိုင်းပါတီဦးဆောင်တဲ့ထိုင်းဆိုရအပွက်တဲ့လုပ်ငန်းများကိုလာမယ့်စနေဘာလလလယ်မှာစတင်မှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာဝင်းချုပ်ဖြစ်ခန့်ခံခဲ့ရတဲ့စရီလာတာဘက်စစ်ကအစိုးရအဖွဲ့မှပါဝင်မဲ့ယာလူနေရာစင်ကိုအပြည့်အဝရေးဆွဲခဲ့ပြီးအစိုးရအဖွဲ့အတွင်းဝန်ရုံးများထံသို့လွှဲပြောင်းပေးအပ်ခဲ့တယ်လို့ The Nation မှာဖော်ပြထားပါတယ်။စရီလာဟာသူ့ကိုဂုံပြည့်လာရောက်ခဲ့တဲ့ကြံစိုက်ပြိုးတဲ့တောင်လူများကိုအစားပြုတဲ့ကိုယ်စားလှယ်များနဲ့တွဲဆုံဆွေးနွေးခဲ့ပြီးနောက်ဩဂတ်စ်လ28ရက်နေ့နံနက်ပိုင်းမှာပြည်တိုင်းပါတီဌာနချုပ်မှသတင်းထောက်များနဲ့တွဲဆုံခဲ့တာဖြစ်ပါတယ်စရီဒါကညမအစိုးရအဖွဲ့မှပါဝင်တဲ့ပါတီ17ခုနဲ့တွဲဆုံဆွေးနွေးမှုများပြုလုပ်ခဲ့ပြီးနောက်အစိုးရအဖွဲ့မှပါဝင်မဲ့ယာလူနေရာများတွင်ဩဂတ်စ်လ28ရက်နေ့ညပိုင်းမှာအပြစ်ဒဏ်ဆင်းရေးဆွဲခဲ့တယ်လို့သတင်းထောက်များကပြောကြားခဲ့ပါတယ်ဒီနေ့မှာတော့အစိုးရအဖွဲ့အတွင်းဝန်ချုပ်ဟာကျွန်တော်တင်သွင်းခဲ့တဲ့အစိုးရအဖွဲ့ဝင်ယာလူဆင်းကိုစစ်ဆေးမှာဖြစ်ပါတယ်ကျေးဇူးပြုပြီးအချိန်နည်းနည်းလောက်စောင့်ဆိုင်ကြပါလာမယ့်လှတဲ့လောက်မှာအစိုးရအဖွဲ့တွေဟာမူဝါဒအသစ်တွေကိုလွှတ်တော်မှာချက်ပြတ်သွားမှာဖြစ်ပါတယ်လို့စရီဒါကပြောကြားခဲ့ပါတယ်
Belum apa sih kawai wujud jalur ni ada. Pula yang paling sudah doa, suling kelihatan tahu hal. Mula lalu yang kongsi tuan muncul hal, bujuk ji. Nada pun nafas ni kau yuce mah homo hal. Tiada hal yang memang cikgu suli daga. Pula yang pihak kerja mesti dapat paling. Soya pun wujud ni ada kan ada seni doa. Aje ini yang lawai sangsai pihak malu suli daga pihak kerja paling. Tapi tak kah mekawai wujud ga. Pula yang sebiasa memang hujung leh tukar pihak paling. สุดท้ายก็เปลี่ยนแปลงเลยสุดยอดพอดีก็ต้องสุดท้ายเลยมุ่งฟ้องไปในกองสาวปีนั้นจะรู้ว่าเกิดต้องสุดจะเนี่ยปัจจัยนี้ถึงได้ทำให้กับเมียเขยามาสุดท้ายก็จะน่ากลัวเปลี่ยนแปลงเลยมุ่งแทนผู้บังคับสายมือก็ผู้อาเป็นเช่นมาเลยลูกพี่จะเขวี่ยเลยท่านวันตั้งร้านช่วยเก่าไปกูฟอสกงกงมีที่ทางดูวิ่งไปเมื่อสุดท้ายจะเตรียมพิจารณาเสร็จเป็นเสร็จไปเลยบาร์เลย ทำไมในจังหวะนี้เราไม่ไปเลยทำไมตำรวจช่วยกับเพื่อนกูไม่เอาเสียไม่เลยฮอสกงกงนี่ติดทางลูเดรี่กูกะออกกําลังนั่งเสียเนี่ยเลยเจ้าหน้าที่เนี่ยไปได้ไปรายได้ที่เนี่ยพอเปล่าถ้าว่าเลยทำไมทางวันก็แล้วถ้าจีกรีนพิลามันเข้าใจเลยกูกะเปล่าว่าเลยตุ้ดที่ทางแค่เนี่ยฮอสกงกงนี่ก็อาเป้กงนี่ด้วยรู้ว่าเดรี่เลสเซ่เป็นสิ่งที่ทุกคนเป็นนี่เนี่ยกงนี่เปล่าเลย ปีเลียนาตัวพี่เด็กกูกะยุคก่อนวันใหม่รู้จริงๆแค่เลยสตูดิโอเนี่ยนายไงเดี๋ยวมาพี่รอเลยรู้ดูทุกภาษาหน้าแสดงก็ยุ่งยามาและชิดไต้หวันดูเรียตำนานพี่ตั้งวันท้าสองนี่เลยวิ่งไล่เนี่ยทันเชื่อปากกาลูกใจแน่นี่ละพี่ป้าเลยอาณาญาติมุกกระดิ่งตัวใดที่พี่ป้าดีเย่กูสิเล่าหลังกาอยู่ก่อนวันมาอาณาญาเย่เป็นสานี่ลูกพี่ป้าเลย แต่คนสั่นนั้นเองช่วยกูกะแต่ถ้าสักคนฟอสกงกงนี่จีก็อยากรู้ว่าเราทักแค่ไหนไอ้ที่เชิงเลยกะตำรวจช่วยกูเว้ยจูบังแค่ว่าเลยแต่แม่กูกะทางวันนี้ที่ก็ได้แข่งปาริพีเดกูไม่ได้ปาริเคียดีกูสเลพีไม่ใช่เต็มเลยแข่งขยันจริงหรอไม่ใช่บ้างกูไม่ได้ปาริกะเส้นอะไรที่เอาโซยาเลนิสเดสสั่นยี่กูเทนินทาวีที่ว่าทางวันกูตุยเนี่ยไม่ได้กูพีพี่เอาจากแค่ละพี่ปาริ เจ้าคนนี้สอบไปกันเลยกูกะแล้วไม่ได้ทำอะไรช่วยกับเวด้วยกูไม่ได้ปาริกูสามีกูยังเชื่อมันจูบันแค่เราเลยกูไม่ได้ปาริกันหรอนิ้วตายมีมือหรอหัวยุ่งเองกูปาริกูสเลยเล่าพี่ช่วยเช็คให้ละพี่ปาริกูกะพี่ก็เลยถึงได้แบบนี้ไงกะทางวันไหนกันต้องเสร็จแล้วพี่แม้ส่วนเสียงหูเลยมั้ยรู้ด้วยส่งไปมีพี่ลูกแค่ละเจ้าตัวตรีปกเล็กกูสเลยเล่าพี่วันยังเชื่อมันวันสี่เลยถึงจะไปมีทว่าปอแค่ว่าเลย พี่ก็เลยคนนั้นเองด้วยที่พี่ปารีเอาชมอ่าวมันทางว่าฮะเสบว่าพี่บอกว่าอันนี้เนี่ยยินสั่งแค่ว่าเลยปีนี้มาเลยตัวชามาแค่หัวร้านเลยฮะอามาเลยเนี่ยปีนี้มาเลยสีไว้ลงเงินเชนเลยเอาชมมุกเข่สาดเต็มว่าวิโรกูกะเปล่าจะแค่ว่าเลยสิ่งนั้นจะเป็นทนายน่าสงสารที่จะบอกอันนี้เนี่ยอังซาที่จะโอนเงินเสบไปมาไปพี่ปารี สเปนกุ้งเลือดหามูสูงนั่งเกเรพี่ยันในปัตตาบีรูบิอาเลสโกบอลลูนเนปัตตาควินสังหารเนจ่าไปเป็นบุฟฟี่วาซีเซนเนียตเตมีพี่ปารีแต่ที่พี่สงกุ้งเต็มเสบไปเลยปารีสเปนกุ้งเลือดหามูสูงนั่งเกเรพี่ยันในปัตตาบีสเปนบอลลูนอพยพจากรูบิอาเลสโกอุกราญาดูการในนูทับบุตรตั้งสูบีนอฟีฟ่ากันเลยบอลลูนเนปัตตาควินสังหารเนจ่าไปเป็นบุฟฟี่เซนเนียวาเล สเปนบอลลูนอพยพจากอีกเกเรียรูบิอาเลสโกจะดูการในเช็คเช่นนูทับบุตรตั้งสูบีนอฟีฟ่ากันเลยบอลลูนเนปัตตาควินสังหารเนจ่าไปเป็นบุฟฟี่เซนเนียวาเลสเปนบอลลูนอพยพจากอีกเกเรียรูบิอาเลสโกจะดูการในเช็คเช่นนูทับบุตรตั้งสูบีนอฟีฟ่ากันเลยบอลลูนเนปัตตาควินสังหารเนจ่าไปเป็นบุฟฟี่เซนเนียวาเล ฟีฟ่าฮะรูบิอาเลสโกสังหารเนจ่าที่ไปเป็นบุฟฟี่เซนเนียลูซิกันเทนเดนยิ่งลงเงินเสียมาเปล่าเนี่ยแต่ที่ยิ่งมีการมีสปอร์กูเปลี่ยนกันแล้วฟีฟ่าฮะปีเกเรอปากกามารูบิอาเลสโกจะปังกูใจจ้าบอลลูนเนปัตตาควินไปเป็นเนสซงเจเจช่ามาทาราพิบาร์เลยสเปนบอลลูนอพยพจากฮะสเปนโซย่าเยวันยาวสุพรรณมุริจ้ากลายเป็นหนุ่มอุโรปแบบยังวันยาวเช่นเดียวกันไปเป็นบุตรอุโรปบอลลูนอพยพจากตันตั้งสมุทรพิลูกเขวาร์เลยทับิเมฟีฟ่าฮะสิ่งที
ဲ့ဒါကြောင့်စပိန်ဘောလုံးအဖွဲ့ချုပ်အကြီးအကဲတွေဟာအောက်ကုန်း28ရက်က9နာရီကျော်ကြာအစည်းအဝေးပြုလုပ်ပြီးနောက်ရူဘီယာလက်စ်ကိုရာဒူးကနှုတ်ထွက်ပေးဖို့တောင်းဆိုခဲ့တယ်လို့အတည်ပြုခဲ့တာဖြစ်ပါတယ်။ FIFA ရဲ့ဥပဒေတွေကိုစပိန်ဘောလုံးအဖွဲ့ချုပ်ကလက်မခံဘူးဆိုရင်တော့ FIFA နဲ့ဆက်ဆက်တဲ့ပြိုင်ပွဲတွေမှာစပိန်နဲ့ရွေးစဉ်အသင်းတွေနဲ့ကလပ်တွေအားလုံးရှင်ပြိုင်ခွင့်ပိတ်ပင်ခံနိုင်ရတာပါ။ဒီလိုပိတ်ပင်မယ်ဆိုရင်ဥရောပဘောလုံးအဖွဲ့ချုပ်အတွက်လည်းကြီးမားတဲ့ထိုးနှက်ချက်ဖြစ်လာနိုင်ပါတယ်။ရူဘီယာလက်စင်မိခင်ကတော့တာဖြစ်သူအပေါ်ဆွဆွဲချက်တွေကိုဖျားချောင်းတစ်ခုမှအစာငတ်ခံစန္ဒာပြနေတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ CNI သတင်းဌာနရဲ့2023ခုနှစ်ဩဂတ်လ29ရက်နေ့အတွက်
နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတရားပြရှင်တဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။